ကိုယ်လည်းဒီကောင်းကောင်းကျွန်တော်ပေးတယ်ဒါပေမဲ့ဘာချက်ကိုတော့ကျွန်တော်ကအလေလက်ဘာချက်ကိုကျွန်တော်ယူရိုက်ရတာပေါ့နော်ဒါကလည်းကျွန်တော်တို့ရဲ့တမ်းတစ်ခုနေတတ်မှတ်ထားတာပေါ့အဲကျွန်တော်တို့ထဲစီနီယာတွေရှိတယ်ကျွန်တော်တို့ထဲကျွမ်းကျင်တဲ့အကိုတွေရှိတယ်အဲသူတို့ကြတော့ယူတဲ့ဈေးကကျွန်တော်တို့ထဲအများကြီးရောများတာပေါ့နော်ဒါပေမဲ့သူတို့ယူတဲ့ဈေးချက်သူတို့ယူတဲ့ဈေးနဲ့တန်အောင်သူတို့ပေးတဲ့ quality တခုလည်းရှိတယ်သူတို့ပေးတဲ့ service လည်းရှိတယ်ပေါ့နော်အဲအဲ့လိုမျိုးပဲကျွန်တော်တို့နောက်မှရှိတဲ့senior မဟုတ် junior ညီလေးတွေကြတော့လေဘလို့ဖြစ်လဲဆိုလို့ရှိရင်အဲထားပါတော့ကြောင်ညာတပုတ်ဖြစ်ဖြစ် video တပုတ်ဖြစ်ဖြစ်သူတို့တချင်းတပုတ်ဖြစ်ဖြစ်သူတို့ရိုက်လိုက်တယ်ဒါပေမဲ့ဈေးကအရန်နေတာမျိုးတွေရှိတယ်အဲတချို့ client ကကျွန်တော်လာပြောတာပေါ့နော်ဟာအကိုအကိုကဒီလောက်ယူတာလားတချို့အဖွဲ့ဆိုရှင်ဒီလောက်ပဲယူတယ်ဆိုပေါ့နော်တိန်းကနေပဲယူတယ်ဆိုတာရှိတယ်ကြောင်ညာတပုတ်ကြောင်ညာတပုတ်အဲတချင်းတပုတ်ကိုတိန်းကနေနဲ့ရိုက်တဲ့လူတွေကြားတော့လေတကယ်လည်းရှိတယ်အပြင်မှာတကယ်လည်းရှိတယ်အဲ့လိုမျိုးကြားတော့လေကျွန်တော်လည်းအံ့ဩမိတယ်ပေါ့သူတို့ဘလို့များရိုက်လဲပေါ့နော် portfolio လိုချင်နေဆိုတာတခုတည်းနဲ့တည်းလုပ်လို့မရဘူးအဲ့ portfolio ယူလို့ဆိုပြီးတော့ရိုက်လိုက်တဲ့ဟာကကျန်တဲ့လူတွေအတွက်အခက်အခဲအရင်ဖြစ်တယ်ဈေးတောင်းရတာအရင်ခတ်သွားတာပေါ့နော်အဲတချို့ client တွေကြောင့်လည်းဘယ်လို quality ရှိတယ်ဘယ်ဘလို quality ရှိတယ်ဆိုနားမလည်ဘူးတချင်းစပုတ်ထွက်လိုက်ပြီးရောပေါ့နော်အချို့ကြောင့်လည်း quality ကောင်းကောင်းနားလေတယ်ဘယ်မီးသုံးတယ်ဘယ်ကင်မာသုံးတယ်သူတို့ကသိတယ်အဲ့လိုမျိုးတော့အခက်အခဲရှိတယ်ခင်ဗျကျွန်တော်တို့ဟုတ်photographer writer ပေါ့เนาะကျွန်တော်ကဓာတ်ပုံပညာရက်ကိုအချင်းခံပြီးတော့အဲကျွန်တော်ကြော်ညာရိုက်တဲ့ commercial writer ပါခင်ဗျာဟုတ်ကဲ့ဟုတ်အဲဟုတ်ကဲ့ကျွန်တော် production ကတော့ exact a production ပေါ့เนาะကျွန်တော် production ကနေပြီးတော့အဓိကတော့ commercial video တွေကြော်ညာတွေပြီးတော့ MTV တွေအာပြီးတော့ event တွေအဲပြီးတော့ကျွန်တော်တို့ဒီ wedding တွေပေါ့เนาะစသည်ရိုက်ကူးရင်းနဲ့ပတ်သက်တဲ့လုပ်ငန်းမှန်သမျှအကုန်လုံးကျွန်တော်ရိုက်ကူးပေးနေပါတယ်ခင်ဗျာဟုတ်အတိအကျတော့မတင်ဖြစ်တာပေါ့နော်အဲကျွန်တော်ဒီအလိုအမြဲတမ်းနေတဲ့လူကလူလူကိုအလူပညာရှင်ပေါင်းများစွာနဲ့အဲတနေ့နဲ့တနေ့မတူညီဘူးပေါ့နော်မတူလဲမတူပါဘူးအလူပညာရှင်အများကြီးနဲ့အတူတူကျွန်တော်အမြဲတမ်းလုပ်ဖြစ်တယ်အဲရှေ့မထွက်ဖြစ်ဘူးဆိုတာကကြတော့လေကျွန်တော်တို့ကကင်မရာနောက်ွယ်ကနေပြီးတော့ဖန်တီးတဲ့သူတွေပါပေါ့နော်အဲဒီ commercial ဓာတ်ပုံတပုံကောင်းတယ်ပောက်တယ်အောင်မြင်တယ်ဆိုတာကကျွန်တော်တို့နောက်ကနေပြီးတော့ရိုက်ကူးပေးရတာပေါ့နော်ဆိုတော့ကျွန်တော်တို့ကနောက်ွယ်မှာပဲနေရတာပါအဲပြီးတော့ကြော်ညာလေးတပုတ်အဲဒီ commercial video တပုတ်အဲပောက်သွားတယ်အောင်မြင်သွားတယ်ဟေးဆိုလို့ရှိရင်ကျွန်တော်ဝမ်းသာတယ်ဒါပေမဲ့ကျွန်တော်တို့ဘယ်သူမှမသိကြဘူးအဲကျွန်တော်တိဖို့လည်းမလိုပါဘူးခင်ဗျာဘာကျွန်တော်တို့ကနောက်ွယ်ကနေပြီးတော့ဒီကိုဖန်တီးထားတဲ့ကြော်ညာလေးတွေကိုဖန်တီးထားတဲ့ commercial ပုံလေးတွေအောင်မြင်တယ်ပောက်တယ်ရောင်းရတယ်တက်တယ်ဆိုကျွန်တော်တို့ဝမ်းသာတဲ့သူတွေပါခင်ဗျာဒါကြောင့်မို့ကျွန်တော်တို့အဲအရှိမထွက်ဖြစ်တာပါဗျာဟုတ်ကိုဖြိုးနဲ့ကကျွန်တော်စပြီးတွေ့တာကကျွန်တော်တို့အဲကျွန်တော် MVP လေးတပုတ်ပေါ့နော်အဲမင်းမရှိတော့တဲ့ငါဆိုတဲ့ MVP တပုတ်ရိုက်ဖို့ကျွန်တော်ရှေ့ project တွေရောက်လာတယ်အဲ့တော့မှကိုပြိုးနဲ့ကျွန်တော်သိတာပေါ့ကိုပြိုးအဲ့တော့မှအဲရမကျင်တိုင်းဆိုထားတဲ့အဆိုတော်မှကျွန်တော်တို့သိတယ်အဲသိပြီးတော့ကျွန်တော်တို့စကားတွေဆက်ပြောပြီးတော့အလုပ်လုပ်ဖြစ်တယ်ပေါ့နော်ကိုပြိုးနဲ့ကဘာ error မှတော့မရှိဘူးခင်ဗျကိုပြိုးကလည်းလူငယ်လေးဖြစ်တယ်ကျွန်တော်လည်းလူငယ်ဆိုတော့ကျွန်တော်ရိုက်ချင်တဲ့ script ကျွန်တော်လည်းရိုက်ချင်တဲ့ story line ကိုအဲကိုပြိုးအနေနဲ့ကလိုက်ပြီးတော့လက်ခံပေးတယ်ပေါ့နော်အဲစသည်အစလေဆုံးအကုန်လုံးသူတော့ကြီးမများပဲနဲ့အဲသူလက်ခံပေးတယ်အဲမမေရရတော့အဲ့ဟို shooting မှာပါတကယ်ကိုရိုက်ခံရတာတော့အမှတ်တရပါပဲဟုတ်တကယ်တော့တိုက်ဆိုင်သွားတာပေါ့နော်ကျွန်တော်ကဈေးစစ်လို့ပိုက်ရိုက်ခံတာမဟုတ်ပါဘူးကျွန်တော်ဒီဇညွန်းလေးတပုတ်ကောင်းအောင်အဲဒီဇလန်းလေးကောင်းအောင်ဆိုပြီးတော့အဲမင်းသမီးကအဲမင်းသားကိုပိုက်ရိုက်တဲ့စင်းလေးပေါ့နော်တကယ်တမ်းပိုက်ရိုက်တယ်ဆိုတာက item လောက်လို့ရတာပေါ့နော်ဒါပေမဲ့ item ထက်တကယ်ကိုအသားနာပြီးဖြစ်သွားတဲ့ item နဲ့မှုကိုကျွန်တော်လိုချင်လို့အဲသူ့လည်းမပြောထားဘူးအဲမော်ဒယ်ကိုမင်းသမီးကိုပေါ့နော်ညီမလေးတကယ်ရိုက်လိုက်ဆိုပြီးတော့ကျွန်တော်ရိုက်ခန့်လိုက်တာဒါပေမဲ့တကယ်ရိုက်တာ၈ချက်လောက်ဖြစ်သွားတယ်အဲဒါကြောင့်သူကျွန်တော်ပြောတယ်မကျေနပ်ဘူးဖြစ်နေသူကျွန်တော်ဟုတ်အဲရှိတယ်ခင်ဗျကျွန်တော်တို့ကအလုပ်တစ်ခုလုပ်တဲ့ခါကျရင်ရိုက်ကူးတစ်ခုလုပ်တဲ့ခါကျရင်ကျွန်တော်ဘက်ကအမြင်နဲ့ကျွန်တော်ဘယ်လိုမျိုးလုပ်ရိုက်ရှင်နေဆိုတဲ့အကြောင်း client ကိုကျွန်တော်အမြင်နဲ့ပြောပြတယ်အဲအဲ့ပထမဆုံး step မှာတည်းလူတူပိုလ်ရှော့လုပ်ပြီးတော့မှကျွန်တော်တို့ကဒီ final နောက်ဆုံး shooting day ကိုကျွန်တော်သွားတာပေါ့နော်အဲ့ဒီပတိုင်ခင်မှာတော့အဲ client ဘက်ကလည်း decision လုံးဝချပြီးသားကျွန်တော်ဘက်ကလည်း decision လုံးဝချပြီးသား confirm ဖြစ်တဲ့အရာကိုပဲကျွန်တော်တို့ကအုံစင်းပေါ်ကျွန်တော်ရောက်တာပေါ့နော်ဒါကြောင့်မလို့ဒီဂျာထဲမှာတော့ကျွန်တော်တို့အချင်းချင်းခါခါ timing နဲ့ဖြတ်တယ်ပြင်တယ်မျိုးတော့ရှိပါတယ်ဒါပေမဲ့ဒီဇလန်းသညွန်းနဲ့ပတ်သက်ပြီးတော့ကအားလုံးကတော့အာကိုထက်သဘောပေါ့နော်အဒိုက်တာကိုထက်သဘောပဲဆိုပြီးတော့အားလုံးပြောလို့ကျွန်တော်လည်းကျွန်တော်သဘောတိုင်းကျွန်တော်အကောင့်ဖန်တီးထားပါတယ်ခင်ဗျာဟုတ်အဓိကကတော့များသောရိုက်ဖြစ်တာကတော့ commercial photo တွေ commercial ကြော်ညာ video တွေပြီးတော့ short film တွေပေါ့နော်ကျွန်တော်ရိုက်ဖြစ်တယ်အဓိကမရိုက်ဖြစ်သေးတာကတော့ဒီဇလန်းတွဲလေးတွေပြရွှေရှင်ကားကြီးတွေတော့မရိုက်ဖြစ်သေးဘူးပေါ့နော်အဲမရိုက်ဖြစ်သေးဘူးဆိုတော့ကျွန်တော်ဝင်းစာလေးဖြစ်နေတာတကြောင်ပြီးတော့အကြောင်းမျိုးကြောင့်လဲကြန့်ကြာနေတာပေါ့ကျွန်တော်ရိုက်ဖို့ပြောထားတာတွေတော့ရှိပါတယ်ခင်ဗျာဟုတ်အဓိကကတော့ဈေးနှုန်းပေါ့နော်အနုပညာရေးပေါ့ကျွန်တော်အနုပညာရေးယူတဲ့အခါမှာကျွန်တော်တို့ကအလေအလက်
အလဲလက်လူတွေဆိုတော့ကျွန်တော်တို့ကကွာလီတီကောင်းကောင်းကျွန်တော်တို့ပေးတယ်ဒါပေမဲ့ budget ကိုတော့ကျွန်တော်တို့ကအလဲလက် budget ကိုကျွန်တော်ယူပြီးရိုက်ရတာပေါ့နော်ဒါကလည်းကျွန်တော်တို့ရဲ့ stamp တစ်ခုနေသတ်မှတ်ထားတာပေါ့အဲကျွန်တော်တို့ရဲ့ senior တွေရှိတယ်ကျွန်တော်တို့ရဲ့ join ချင်တဲ့အကိုတွေရှိတယ်အဲသူတို့ကတော့ယူတဲ့ဈေးကကျွန်တော်တို့ထက်အများကြီးတော့များတာပေါ့နော်ဒါပေမဲ့သူတို့ယူတဲ့ဈေးထက်သူတို့ယူတဲ့ဈေးနဲ့တန်အောင်သူတို့ပေးတဲ့ quality တခုလည်းရှိတယ်သူတို့ပေးတဲ့ service လည်းရှိတယ်ပေါ့နော်အဲအဲ့လိုမျိုးပဲကျွန်တော်တို့နောက်မှရှိတဲ့senior မဟုတ် junior ညီလေးတွေကြတော့လေဘယ်လိုဖြစ်လဲဆိုလို့ရှိရင်အဲထားပါတော့ကြောင်ကြောင်တပုတ်ဖြစ်ဖြစ် video တပုတ်ဖြစ်ဖြစ်သူတို့တခြင်းတပုတ်ဖြစ်ဖြစ်သူတို့ရိုက်လိုက်တယ်ဒါပေမဲ့ဈေးကအရန်နေတာမျိုးတွေရှိတယ်အဲတချို့ client ကကျွန်တော်လာပြောတာပေါ့နော်ဟာအကူကဒီလောက်ယူတာလားတချို့အဖွဲ့ဆိုရှင်ဒီလောက်ပဲယူတယ်ဆိုပေါ့နော်တိန်းကလေးပဲယူတယ်ဆိုတာရှိတယ်ကြောင်ကြောင်တပုတ်ကြောင်ကြောင်တပုတ်တခြင်းတပုတ်ကိုတိန်းကလေးနဲ့ရိုက်တဲ့လူတွေကြားတော့လေတကယ်လည်းရှိတယ်အပြင်မှာတကယ်လည်းရှိတယ်အဲ့လိုမျိုးကြားတော့လေကျွန်တော်လည်းအံ့ဩမိတယ်ပေါ့သူတို့ဘလို့များရိုက်လဲပေါ့နော် portfolio လိုချင်တယ်ဆိုတာတခုတည်းနဲ့တည်းလုံးလို့မရဘူးအဲ့ portfolio ယူလို့ဆိုပြီးတော့ရိုက်လိုက်တဲ့ဟာကကျန်တဲ့လူတွေအတွက်အခက်အခဲအရင်ဖြစ်တယ်ဈေးတောင်းရတာအရင်ခတ်သွားတာပေါ့နော်အဲတချို့ client တွေကြောင့်လည်းဘယ်လို quality ရှိတယ်ဘယ်ဟာဘယ်လို quality ရှိတယ်ဆိုနားမလည်ဘူးတရှိတဲ့ဘုတ်ထွက်လာရင်ပြီးရောပေါ့နော်အချို့ကြောင့်လည်း quality ကောင်းကောင်းနားလိုက်တယ်ဘယ်မီးသုံးတယ်ဘယ်ကင်မာသုံးတယ်သူတို့ကသိတယ်အဲ့လိုမျိုးတော့အခက်အခဲရှိတယ်ခင်ဗျကျွန်တော်တို့ဟုတ်အဲကျွန်တော်ဆိုလို့ရှိရင်အဲတက်တဲလူနဲ့လည်းခင်တယ်အဲကိုကျော်ထောင်အောင်လို့လည်းခင်တယ်ပြီးတော့ကိုအလင်းအောင်လို့အဲပြီးတော့ဟိုမတ်မွေးကိုလို့ကိုအောင်ရင်ချမ်းလို့အဲစသည်အနုပညာရှင်တွေအကုန်လုံးနဲ့ပေါ့နော်အခုကျွန်တော်တို့အဲ run နေကြတဲ့အနုပညာရှင်တွေအကုန်လုံးကျွန်တော်အလုပ်လုပ်ခဲ့ဘူးတယ်ပေါ့နော်အမတ်တရားအားဖြင့်ပြောမယ်ဆိုလို့ပြောလို့ကောင်မှမအများကြီးပဲအဲကျွန်တော်တို့က client နဲ့အနုပညာရှင်နဲ့ရိုက်တဲ့လူနဲ့ဆိုတာထက်ကိုမောင်နှမလို့တငယ်ချင်းလို့ညီကိုလို့ပေါင်းကြတာဆိုတော့အဲတယောက်အသွင်းရေးတယောက်သိတယ်တယောက်နဲ့တယောက်အဲ့လိုမျိုးပေါ့နော်ဆက်ဆက်နောက်နောက်လေးနဲ့ဆိုအမှတ်တရတွေတော့အများကြီးရှိတယ်ခင်ဗျဟုတ်အဲကျွန်တော်ဒီထက်ပို့ပြီးတော့အလုပ်တွေအများကြီးလုပ်ပြီးတော့ဒီထက်ပို့ပြီးတော့မိသားစုအဖေတွေအမေတွေအပေါ်မှာကျွန်တော်အများကြီးအလုပ်ကျွေးပြုတ်ပြီးတော့အဆက်နေအများကြီးရှာချင်ပါသေးတယ်အဲကျွန်တော်ဒီအခုလုပ်ငန်းလှုပ်ရှားနေတဲ့လုပ်ငန်းမှာလည်းဒီထက်ပို့ပြီးတော့အလုပ်တွေများများစူးစမ်းပြီးတော့အောင်မြင်တဲ့ဒီတယောက်အနေနဲ့ကျွန်တော်ရက်သိချင်ပါသေးတယ်ခင်ဗျာဟုတ်ကဲ့ဟုတ်ကျွန်တော်ဒီတစ်ခုတည်းရရွှေရှင်စကားကြီးမှာပေါ့နော်စလေအစုံအဲရက်တိုင်းလိုလိုပေါ့နော်ကျွန်တော်တည့်ရက်ပဲပထမဆုံးတည့်ရက်ပဲကျွန်တော်တို့မလွတ်သွားအဲတောက်လျှောက်ကိုကျွန်တော် behind the scene ဓာတ်ပုံနဲ့ဗီဒီယိုရိုက်ကူးရေးတောင်းဝန်ယူထားပါတယ်အပြီးတော့အခုဒီယုံမှာပြနေတဲ့ behind the scene ဗီဒီယိုတွေဆိုလို့ရှိရင်ကျွန်တော်ရိုက်ကူးပေးထားတာပါဒါကြောင့်မလို့တခြားအဲယုံကတခြားရုပ်ရှင်တွေအနေနဲ့အဲ့လို behind the scene အမိုက်စားတွေဖန်တီးခြင်းနဲ့ရိုက်ကူးခြင်းနဲ့ဆိုလို့ရှိရင်ကျွန်တော်တို့ excitement production ဆက်သွယ်လို့ရပါတယ်လို့ဒီနေ့ကျွန်တော်ဝင်ရစီခင်ဗျာဟုတ်ကျေးဇူးတင်ပါတယ်Thank you.